မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ2ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်အရေးကြီးသတင်းကတော့စစ်ကောင်စီခန့်အလုသမားရေးဝင်ကြီးဌာနအမြဲတမ်းအတွင်းဝင်ကမြန်မာနိုင်ငံအတွင်းမှာရှိနေတဲ့အမျိုးသားများကိုပြည်ပကိုထွက်ပြီးတော့အလုလုခွင့်ကိုမေလ3ရက်နေ့ကနေစတင်ပြီးတော့တားမြစ်ပိတ်ပင်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဘာအကြောင်းပြချက်နဲ့ကန့်သက်လဲဆိုတာကိုတော့၎င်းကပြောဆိုခြင်းမရှိတော့လဲစစ်တပ်ကအလုံးရင်းနဲ့လူသစ်ခေါ်ရန်ပြင်ဆင်နေတဲ့စစ်မှုထမ်းဥပဒေကြောင့်အခုလိုမျိုးကန့်သက်လိုက်ခြင်းဖြစ်တယ်လို့နိုင်ငံရေးသုံးသပ်သူတွေကနားလည်ထားကြပါတယ်။ဘယ်နိုင်ငံမဆိုပါပဲဒီမေလ1ရက်နေ့ကနေစပြီးတော့ဓမန်အလုတ်ခေါ်စာတင်တဲ့သူတွေကိုပဲဆိုလိုပါတယ်။ခွင့်ပြုချက်ကြားပြီးသားသူတွေကိုတော့အကျုံးမဝင်ပါဘူး။ပြန်ဖွင့်ပေးဖို့ကတော့အခြေအနေပေါ်ပဲမူတည်ပါတယ်။ဒါလောက်ပဲပြောနိုင်ပါတယ်လို့စစ်ကောင်စီခန့်အလုတ်သမားဝင်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးညွတ်ဝင်းကပြောဆိုခဲ့ပါတယ်။စစ်မှုထမ်းဥပဒေကြောင့်အခုလိုမျိုးကန့်သက်ခြင်းဟုတ်မဟုတ်ကိုမေးမြန်းခဲ့တော့လဲအခြေအနေရဲ့လိုအပ်ချက်အရာဆောင်ရွက်ခြင်းဖြစ်တယ်လို့အမြဲတမ်းအတွင်းဝင်ဦးညွန့်ဝင်းကပြောဆိုကြပါတယ်။အဲ့ဒီကန့်သက်ချက်ကိုစစ်ကောင်စီကတရားဝင်စာနဲ့ညွန့်ကြားစာထုတ်ပြန်ခြင်းမရှိသေးတော့လဲ။ပြီးခဲ့တဲ့ဧပြီလ30ရက်နေ့ကစစ်ကောင်စီခန့်အလုသမားရေးဝင်ကြီးဦးမြင့်နောင်နဲ့အလုတ်ကိုင်းရှာဖွေရေးအေဂျင်စီအသင်းတို့ရန်ကုန်မြို့မှာတွေ့ဆုံဆွေးနွေးတဲ့အချိန်အတိပေးခဲ့ခြင်းဖြစ်တယ်လို့အေဂျင်စီလုပ်ငန်းလုပ်ကိုင်သူလုပ်ငန်းရှင်တဦးကပြောပြလာပါတယ်။ရန်ကုန်ကိုလာတော့ခေါ်တွေ့ပြီးတော့အဲ့လိုပြောလိုက်တယ်။ယောက်ျားလေးတွေကိုလောလောဆယ် temporary ယာယီပိတ်မယ်ပေါ့နော်။အမှန်တော့သူပိတ်တာမဟုတ်ပါဘူး။အပေါ်ကပိတ်ခိုင်းတယ်ပေါ့။တခြားအကြောင်းအရာတွေလည်းပါမှာပေါ့စစ်မှုထမ်းဥပဒေကြောင့်ကလေးတွေကအရန်ထွက်နေလို့ဖြစ်မယ်လို့စစ်ကောင်စီခန့်အလုသမားရေးဝင်ကြီးပြောဆိုချက်ကို၎င်းကပြန်လည်ပြောပြခဲ့ပါတယ်စစ်မှုထမ်းဥပဒေကြောင့်တရားဝင်နဲ့တရားမဝင်လမ်းကြောင်းနှစ်ခုစလုံးကပြည်ပနိုင်ငံတွေကိုကြောက်မက်ဖွယ်ကောင်းလောက်အောင်လူငယ်များကထွက်ခွာနေတဲ့အတွက်အခုလိုမျိုးပိတ်ပင်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်အခုလိုပိတ်ပင်မှုကြောင့်တရားမဝင်ထွက်ခွာမှုပုံမတိုးပွားလာနိုင်တယ်လို့၎င်းကပြောဆိုခဲ့ပါတယ်နောက်ပိုင်းတရားမဝင်တွေကပုံများသွားလိမ့်မယ်ကလေးတွေကတော့ထွက်တာကတော့ထွက်မှာပဲလေလို့၎င်းကပြောဆိုခဲ့ပါတယ်ပြည်ပကအလုတ်ခေါ်စာအသစ်များတင်ပြခြင်းကိုဒီကနေ့မှတင်ပြခွင့်ယာယီပိတ်ပင်ထားလိုက်တယ်လို့အလုတ်ကိုင်းအေဂျင်စီတွေကသိရပါတယ်။ပြည်သူလူထုကစန့်ကျင်နေတဲ့အာဏာသိမ်းစစ်တပ်အတွင်းကိုမဝင်ရောက်ချင်တဲ့အတွက်ကြောင့်လူငယ်အများအပြားဟာပြည်ပနိုင်ငံကိုအုံလိုက်ကျင်းလိုက်ထွက်ခွာတိမ်းရှောင်နေတယ်လို့တော်လိုင်းရဲ့တပ်ဖွဲ့များထံမှဝင်ရောက်နေတဲ့အချိန်အမျိုးသားများပြည်ပကိုအလုတ်လုတ်ကိုင်းခွင့်ကိုတားဆီးပိတ်ပင်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်။စစ်မှုထမ်းဥပဒေကိုရှောင်ရှားဖို့အတွက်ပြည်ပထွက်ခွာခြင်းနဲ့တော်လိုင်းအင်အားစုများထံကိုဝင်ရောက်ခြင်းနီလန်းနှစ်ခုရှိတယ်လေကယခုအခါရွေးချယ်စရာတစ်ခုသာရှိတော့ကြောင်းကိုပြည်ပထွက်ခွာရန်စီစဉ်နေတဲ့ AOD တိုင်းကလူငယ်တအုပ်ကပြောပြလာပါဗျာတကယ်လို့သူတို့ကအလုသမားအနေနဲ့ထွက်ခွင့်မပြုဘူးဆိုရင်တခြားနီလန်းနဲ့ကောဖြစ်နိုင်မလားဥပမာ visit နဲ့သွားပြီးတော့ကြောင်းတက်တဲ့ပုံစံမျိုးဖြစ်နိုင်မလားပြန်ကြည့်ရမှာပေါ့တကယ်လို့သာလမ်းကြောင်းအကုန်လုံး visit လဲပိတ်မယ်ဆိုရင်တော့ရွေးချယ်စရာလမ်းကတော့တစ်ခုပဲရှိတော့တယ်စိုးရိမ်စရာတော့တော်တော်ဖြစ်လာပြီလို့၎င်းကပြောဆိုခဲ့ပါဗျာစစ်မှုထမ်းစင်ခေါ်ခြင်းကိုဗကြံရုံးပိတ်ရများအပြီးအေပီလာမှာစတင်မှာဖြစ်ကြောင်းစစ်တင်တဲ့အပတ်စဉ်တစ်ခုအတွက်လူအယောက်9000နှုန်းနဲ့ခေါ်ယူမှာဖြစ်ကြောင်းပြောဆိုခဲ့တော့လေဗကြံမတိုင်မီကလေးကခေါ်ယူနေပြီးတော့လက်ရှိမှာအပတ်စဉ်နှစ်ကိုဆက်လက်ခေါ်ယူနေကြောင်းသတင်းရရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်မန္တလေးကားလမ်းပေါ်ကညွန်ကွင်းမြို့ခမရ439တရင်အတွက်လက်နက်ခဲယမ်းများနဲ့ရိခါများတည်ယူနေတဲ့ငနူတန်းတရားကိုဖောက်ခွဲဖျက်ဆီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလာတရနေ့မနက်အစောပိုင်းမှာကညွန်ကွင်းမြို့ခမရ439တရင်အတွက်လက်နက်ခဲယမ်းများနဲ့ရိတ်ခါများအဓိကတည်ယူနေတဲ့ငနူတန်းတရားကိုတော်လိုင်းတပ်ဖွဲ့များကမိုင်းခွဲရှင်းလင်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဒါအပြင်အကြမ်းဖက်စစ်ကောင်စီအတွက်ရိတ်ခါတည်ယူရန်အသုံးပြုနေတဲ့ငနူတန်းတရားအနီးမှာရှိတဲ့ကညွန်ကွင်းညောင်မင်းသားရထားလမ်းပိုင်းကိုလည်းဒီနေ့မှတပြိုင်တည်းဖောက်ခွဲဖျက်ဆီးခဲ့ပြီးတော့ကုန်ရထားတစီလမ်းချော်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့439တရင်အတွက်လက်နက်ခဲယမ်းရိတ်ခါများအဓိကတည်ယူနေတဲ့ငနုတန်းတရားနဲ့ရထားလမ်းကိုမိုင်းခွဲဖြတ်စည်းလိုက်တာလို့သိရပါတယ်။ဘယ်အဖွဲ့ကလုတ်သွားလဲဆိုတာကိုတော့မသိရသေးဘူးလို့ဒေတာရင်းစီရိတ်တရင်အေးမြစ်ကပြောဆိုထားကြောင်းတရင်ရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ်တရင်ကတော့ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်တဖက်ကြီးပါအုပ်စုမှာရှိတဲ့ရွှေတကူဖျားဘုံကြီးကျောင်းနယ်ပြည်သူများအသုံးပြုနေတဲ့တရားကိုအကြမ်းဖက်စစ်ကောင်စီနဲ့လက်အောက်ခံ PNO ပြည်သူစစ်တွေက drone နဲ့ပစ်ခတ်ဖြတ်စည်းလိုက်တယ်ဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်။မေလာတရက်နေ့မနက်ပိုင်းကစီဆိုင်မြို့နယ်တဖက်ကြီးရွာအုပ်စုနောင်စကားကြီးရွာအနောက်ဘက်မှာရှိတဲ့ရွှေတကူဖျားစီတီဖုန်ကြီးကျောင်းများနဲ့တရားများကိုအကြမ်းဖက်စစ်ကောင်စီနဲ့ PNO တို့က drone နဲ့ပစ်ခတ်ဖျက်ဆီးခဲ့တယ်လို့သိရပါဗျ။စစ်ကောင်စီရဲ့ဖျက်ဆီးမှုကြောင့်စီဆိုင်မြို့နယ်အတွင်းမှာဇီတီပထိုးနဲ့ဖျားကျောင်းများအပါအဝင်တရားများဝင်းလုံးရွာလွယ်ဆဲရွာနဲ့နောင်သိန်းရွာတို့မှာရှိတဲ့နေအိမ်အများအပြားလည်းဖျက်ဆီးခဲ့ရတယ်လို့သိရပါဗျ။စီဆိုင်မြို့နယ်အတွင်းမှာအကြမ်းဖက်စစ်ကောင်စီနဲ့ PNO တို့ကလက်နက်ကြီးတွေနဲ့ပြစ်ခတ်မှာကိုစိုးရင်ကြောက်လန့်နေတဲ့အတွက်တဖက်ကြီးရွာအုပ်စုကပြည်သူများဟာထွက်ပြေးတိမ်းရှောင်နေရကြောင်းသတင်းရရှိပါရယ်ခင်ဗျာ
နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်းချောင်းမြို့နယ်မုံရွာချောင်းဦးလမ်းမပေါ်မှာစက်ကြီးကောက်နေတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းနဲ့ကျင်းဒီတဲ့တဲ့စစ်ကောင်စီရင်တန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သား3ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ1ရက်နေ့မနက်7:00နာရီအချိန်ကချောင်းဦးမြို့နယ်ဂွေးပင်တော်ဘုံကြီးကျောင်းကနေထွက်လာပြီးတော့ရေပိုးစားကန်အနီးမှာလမ်းမပေါ်မှာလမ်းသွားလမ်းလာခီးတဲ့တင်ကားများကိုတားဆီးစစ်ဆင်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုလက်နက်ငယ်များဖြင့်အနီးကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီတပ်သားတအူးဟာနေရာမှာတင်ပွဲချင်းပြီးတိတ်ဆုံးသွားတယ်လို့သိရပါတယ်။ဒီနေ့မနက်ပိုင်းမှာတော့အဲ့ဒီတိုက်ခိုက်မှုအတွင်းဒဏ်ရာရရှိသွားတဲ့စစ်သားတွေကစစ်သား2ဦးထပ်မံတိတ်ဆုံးသွားတယ်လို့သိရပါတယ်။ဝင်ပစ်ခဲ့တဲ့တရင်ကမနေ့ကဖြစ်ဖြစ်ချင်းမှာတအူးသေးတယ်။ဒီနေ့မနက်2ဦးထပ်သေးတယ်လို့သိရပါတယ်။အလောင်းတွေကဒီမနက်အထိတော့ရေပိုးစာဘုံကြီးကျောင်းထဲမှာပဲရှိနေသေးတယ်။ဘလို့ဆက်တယ်မလဲဆိုတာတော့တရင်မရသေးဘူး။မနေ့ကတိုက်ခိုက်ခံရပြီးတော့အင်အားတွေထပ်တိုးထားတယ်လို့သိရပါတယ်။လက်ရှိရေပိုးစာမှာကအင်အားက30ကျော်ရှိပါတယ်လို့People's Defense Force South Mouya တပ်ဖွဲ့ကတာဝန်ရှိသူဒေါင်းကာရန်ကပြောဆိုခဲ့ပါတယ်။ဒါ့အပြင်မေလ1ရက်နေ့မနက်7:00ခွဲအချိန်မှာမုံရွာမြို့ဘက်ကနေချောင်းဦးမြို့ဘက်ကိုကျင်းနီများတင်ဆောင်လာပြီးတော့ထွက်ခွာလာတဲ့အကြမ်းဖက်စစ်ကောင်စီရင်တန်းကိုချောင်းဦးမြို့နယ်နတ်ရေကန်ကျေးရွာနယ်ငားရံကျေးရွာအရောက်မှာပရိသာမိုင်း5လုံးတွဲ2ဒွဲ3လုံးတွဲ2ဒွဲနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အလားတူပဲမနက်7:55မိနစ်အချိန်မှာဝမ်ပောင်ကုမ္ပဏီကနေကျင်းနီများတင်ဆောင်လာပြီးတော့မုံရွာမြို့ဘက်ကနေချောင်းဦးမြို့ဘက်ကိုထပ်မံထွက်ခွာလာတဲ့ကျင်းနီကား၈စီးနဲ့ဂျမ်မာကား၃စီးပါရင်တန်းထဲက၈စီးမြောက်လိုက်ပါလာတဲ့ဂျမ်မာကားကိုမုံရွာချောင်းဦးလမ်းပိုင်းမှာထန်းလုံးပိုင်းအကြီး၂လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။စားလင်းကြီးမြို့နယ်ဝမ်ပိုင်ကုမ္ပဏီကနေထွက်လာတဲ့ကျင်းနီတင်ကားတွေနဲ့လုံခြုံရေးယူပေးထားတဲ့စစ်ခွေးရင်တန်းတွေကိုမိုင်းဆွဲခဲ့တာနှစ်နေရာပါနောက်ဆက်တွဲသတင်းကတော့စုံစမ်းနေသေးပါလက်နက်ကြီးနဲ့လက်နက်ငယ်တွေနဲ့ပြန်ပစ်တာပစ်ခတ်မှုရှိပေမဲ့ကျွန်တော်တို့ရဲဘော်တွေကတော့ဘေးကင်းစွာစုခွာနိုင်ခဲ့ပါတယ်လို့ People's Defense Force South မုံရွာတပ်ဖွဲ့ကဒေါင်းကာရန်ကပြောဆိုလာပါတယ်၎င်းတိုက်ခိုက်မှုကိုမုံရွာခရိုင်အမှတ်7တပ်ရင်း People's Defense Force South မုံရွာတပ်ခွဲ1မုံရွာခရိုင်တပ်ရင်း7တပ်ခွဲ3တပ်စုနဲ့ Youth Vigor Revolution Force နဲ့တောသားကြီးပြည်သူ့ကာကွယ်တပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ဘိတ်တဝဲကားလမ်းပေါ်မှာရှိတဲ့ပလောမြို့နယ်ခမဲမဆားကျေးရွာမှာတိုက်ပွဲတွေပြင်းထန်နေတဲ့အတွက်ခရီးသည်တင်းရင်အများပြားဟာပိတ်မိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီကနေ့မနက်အစောပိုင်းကတည်းကခမဲမဆားကျေးရွာမှာရှိတဲ့စစ်ကောင်စီစစ်စေးရေးဂိတ်ကိုတော်လိုင်းအင်အားစုတွေဘက်ကဝင်ရောက်ပစ်ခတ်ခဲ့တာဖြစ်ပြီးတော့မွန်လွယ်ပိုင်းအထိကိုနှစ်ဖက်တိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသတွင်းပြည်သူ့ကာကွယ်ရေးဘော်တွေကပြောဆိုခဲ့ပါတယ်။အဲ့ဒီတိုက်ပွဲတွေကြောင့်စစ်ကောင်စီစစ်စေးရေးဂိတ်တွေပိတ်ချထားပြီးတော့ဘိတ်ဘက်ကနေတက်လာတဲ့ကားတွေဟာပလောတရားဂိတ်မှာပိတ်မိနေသလိုဒဝဲဘက်ကနေဘိတ်ကိုလာတဲ့ကားတွေကတော့ပလောမြို့မှာပိတ်မိနေတယ်လို့ဆိုပါတယ်။ဆိုင်ကယ်ရောကားတွေကအကုန်ပိတ်မိနေတာရင်တန်းကအရှိကြီးပဲအဆုံးကိုတော့မမြင်ရဘူး။အခုကားပေါ်မှာနေနေတာ၃နိုင်နီးပါးရှိနေပြီ။လက်နက်ကြီးတန်တွေလည်းကြားနေရတယ်လို့ပလောတရားဂိတ်မှာပိတ်မိနေတဲ့ခီးသွားအမျိုးသားတို့ကပြောပြလာပါတယ်။ကားလမ်းမှာတခြားနေရာတချို့မှာသာထမင်းဆိုင်တွေရှိပြီးတော့တချို့နေရာတွေမှာမရှိတာကြောင့်ခီးသွားတွေအနေနဲ့ဒီကနေ့မွန်လွဲပိုင်းအထိကိုနေလေစာမဆားရသေးတဲ့လူတွေရှိနေတယ်လို့အဲ့ဒီခီးသွားအမျိုးသားကပြောပြလာပါတယ်။ခမဲမစားကြေးရွာမှာဖြစ်ပွားနေတဲ့တိုက်ပွဲဟာပြင်းထန်တယ်လို့သိရပြီးတော့နှစ်ဖက်ထိခိုက်ကြဆုံးတာတွေလည်းရှိတယ်လို့ဒေသခံပြည်သူ့ကာကွယ်တပ်ဖွဲ့ဒေသကသိရပါတယ်။နှစ်ဖက်ထိခိုက်မှုအခြေအနေအသေးစိတ်ကိုတော့စုံစမ်းနေသေးဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ AB လ29ရက်နေ့ကလည်းစစ်ကောင်စီဘက်ကစစ်စေးရိတ်ဂိတ်တွေကိုပိတ်ချပြီးတော့လက်နက်ကြီးတွေပစ်ခတ်နေတာကြောင့်ခရီးသွားကားများတညတာပိတ်မိခဲ့ပြီးတော့နီးစပ်ရာဖုံးကြီးကျောင်းနဲ့နေအိမ်တွေမှာတညအိတ်ခဲ့ရတယ်လို့သိရပါတယ်။အလားတူပဲတနင်္လာရီမြို့နယ်နဲ့ဗုတ်ပြင်းမြို့နယ်နယ်မြေထိဆက်ရာဖြစ်တဲ့10 20တောင်မှလည်းပြီးခဲ့တဲ့ AB လ29ရက်နေ့ကစပြီးတော့စစ်ကောင်စီတပ်သားတွေနဲ့တော်လိုင်းရေးပူးပေါင်းတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားနေပြီးတော့ဘိတ်ကော့တောင်ခရီးသည်တင်ကားတွေနဲ့ကုန်တင်ကားတွေပိတ်မိနေကြတယ်လို့ကုန်တင်ရေမောင်းနေစီကနေသိရပါဗျ။တိုက်ပွဲစတင်ဖြစ်ပွားပြီးတော့နောက်တနေ့ AB လ30ရက်နေ့ကနေစပြီးတော့10 20တောင်ကြီးကိုဖြတ်တန်းတွာလာခွင့်ပိတ်ထားတာဖြစ်ပြီးခရီးသည်တင်ကားအများစုဟာကုန်တင်ရင်တွေဒီနေ့အထိလမ်းမှာရက်ပြီးတော့စောင့်နေရတော့မယ်လို့ဆိုပါတယ်ပြန်လဲဖို့ကလည်းစီဘိုးမတက်နိုင်တော့ဒီမှာပဲစောင့်နေတာ3ရက်ရှိပြီစားတာအိတ်တာကတော့အခက်ခဲတွေ့ရပါတယ်ကို့လုံကြွေရေးအတွက်ကိုစိုးရင်ပြိမဲ့မတက်နိုင်ဘူးလို့ဘိတ်ကနေပြီးတော့ကော့တောင်းကိုတွားတယ်အသက်20ဝန်းကျင်အရွယ်အမျိုးသမီးတူကပြောဆိုခဲ့ပါတယ်ကုန်တင်ရင်မောင်းတွေအနေနဲ့လည်းလုံကြွေရေးစိတ်ပူရတာတွေအပြင်ဟင်းသီးဟင်းရွက်ကုံစိမ့်တွေပုတ်တိုးပြက်စီးဂုံမာကိုလည်းစိုးရင်နေကြတယ်လို့ရင်မောင်းနေစီကနေသိရပါတယ်လက်ရှိမှာတော့ဒီကနေ့နေ့လယ်12နာရီဝန်းကျင်လောက်ကတိုက်ပွဲဖြစ်ပွားရာ10 20တောင်းအနီးတစ်ဝိုက်ကိုစစ်ကောင်စီဘက်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တယ်လို့မြေပြင်ရဲဘော်တွေကသိရပြီးတော့ဘုံကျဲပြီးတဲ့နောက်ပိုင်းမှာခီးသွွားပြည်သူတွေနဲ့အဆက်အသွယ်မရသေးတဲ့အတွက်ခရီးသည်တွေရဲ့လုံခြုံရေးကိုတော့အတိမပြုတ်နိုင်သေးဘူးလို့သိရပါတယ်။အခုရက်ပိုင်းအတွင်းမှာနေမြေလုံခြုံရေးအခြေအနေမတည်ငြိမ်တာကြောင့်ခရီးသွားတွေအနေနဲ့
နှိစက်ရတက်ဖွဲ့တွေစီမှာသတင်းမင်းများစုံစမ်းပြီးမှသွာလာကြဖို့နဲ့အရေးကြီးကိစ္စတွေရှိမှသာသွာလာကြဖို့ကိုလည်းဒေတာတွင်ပြည်သူ့ကာကွယ်ရေးဘော်တွေကအတိအပေးမြစ်တာရက်ခံထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။